အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စာရေးဆရာကြီးလေရင်းသားစောချစ်ရေးသားထားတယ်မမောပါဘူးပျော်ပါတယ်ဆိုတဲ့ဝစ်ချက်တော်လေးကိုတင်ဆက်ပေးသွားပါမယ်ရှင်နွေရာသီចောင်းပည့်ရဲ့တရက်ဤမနှက်ပိုင်းမှာဖြစ်သည်ចောင်းဆရာကြီးဥဖိုးအောင်သည်မကြမီထုတ်ပြန်ရမည့်အတန်းလိုက်အောင်စင်းကိုစီစစ်နေသည်ညီလေးကသူဤတုံးပြီးဆက်ပြီးလေးကိုအိမ်ထဲမှာတွန့်ထုံလာသည်မမေညောင်ပြီးအောက်သွားကစားမယ်နော်မြေးကလေးကသူ့အမေကိုခွင့်တောင်းနေတဲ့ကြားရသည်အင်းသွားချင်မှာပေါ့ဟိုမှာကစားဖို့ကစောင့်နေတာကိုတမီးဖြစ်တွေစကားကြောင့်အိမ်နောက်ဖက်မှညောင်ပင်ကြီးစီတော့ဥဖိုးအောင်လှမ်းကြည့်လိုက်သည်ညောင်ပင်အောက်မှကုပစ်ပေါ်မှာခြံနှင်းချင်းမြေးလေးနှင့်ရွယ်တူမြအေးထိုင်ဆောင်နေသည်ကိုတွေ့ရသည်တမီးကခြံထွက်ငှပြောခိုင်မှအမှဲ့နေပြီဖြစ်တော့ငှပြောတီးတလုံးကိုဖြုတ်ပေးသည်ယောဒါသားဖို့ပေးတာနော်ခဏနေဦးတမီးကနောက်တလုံးထပ်ဖြုတ်သည်ဒါကအများကြီးစားဖို့ပေးလိုက်ဟုတ်ကဲ့မြေးလေးကငှပြောသည်နှလုံးကိုယူပြီးစပိန်လေးစီ၍ညောင်ပင်အောက်သို့သွားသည်ဥဖိုးအောင်၏ခြံထဲမှညောင်ပင်ကြီးမှຫນွေရာသီတွင်အရိတ်အာဝါဒအေးများလာသည်လမ်းဘေးမှဖြစ်၍လမ်းပေါ်ကိုလည်းအရိတ်များအုံမိုးနေသည်ညောင်ပင်မှခလေးများလာရောက်ကစားကြသည်အဘူဒန်ရှောင်လိုကြတော့လူကြီးများလဲညောင်ပင်ကြီးအောက်မှာလာနာကြသည်ထို့ကြောင့်ဥဖိုးအောင်ကညောင်ပင်ကိုပတ်ပြီးကုပစ်ကြက်ကြက်ရိုက်ပေးထားရုံမကရေအိုးစင်မှာတည်ပေးထားသည်မြေးလေးသွားပြီးခဏအကြာတွင်သမီးအတန်ကိုကြားရသည်အဖေမြေးကစိတ်ပြက်စရာပဲဘာဖြစ်လို့လဲသမီးရဲ့သူ့အတွက်ငါပြောတဲ့တလုံးပေးလိုက်တယ်သူ့အကြောင်းသိလို့အများကြီးအတွက်တလုံးထပ်ပေးလိုက်တယ်သူငါပြောတိမစားဘဲနဲ့ပေးမှာဆိုလို့အဲ့ဒါအမကြီးကိုငါပြောတိပေးတယ်သူမစားဘဲနဲ့ကင်ထားတယ်ညာကြီးစားတာကြည့်နေတယ်ညာကြီးငါပြောတိကုန်သွားတော့ဘာတွေပြောကြလဲမသိဘူးပြောနေကြတယ်ခဏကြာတော့သူငါပြောတိကိုပါညာအေးပေးလိုက်တယ်ဟိုကောင်လေးကလူလဲလေနှလုံးစလုံးစားတယ်သူကဘာမှမစားရဘူးဥဖိုးအောင်ဒီဘာမှပြန်မပြောဘဲသူ့အလုပ်သူဆက်လုပ်နေသည်တမီးကသူ့သားစီကြည့်နေဟန်တူပါသည်ခဏကြာတော့သမီးအတန်ကိုဥပိုးအောင်ကြားရပြန်သည်အဖေမြေးကတော့စိတ်ညစ်စရာတိတ်ကောင်းတာပဲတစ်ချိန်လုံးဟိုကောင်လေးစပိန်ပေါ်တင်ပြီးလှက်ပတ်တွန်းနေတာညောင်ပင်သုံးပတ်တောင်ရှိနေပြီဟိုကောင်လေးကတခါမှလည်းမတွန်းဘူးစပိန်ပေါ်ထိုင်လို့တဘောကျနေလိုက်တာသူကဖြစ်တွန်းရတာမောနေပြီဥပိုးအောင်ညောင်ပင်စီတို့ကြည့်လိုက်သည်ညာအေးကိုစပိန်ပေါ်တင်ပြီးတွန်းနေသောမြေးလေးကိုတွေ့ရသည်စပိန်စီရသောမြအေးပြောသလိုသွန်ပေးသောမြေးကလေးကလည်းပြောနေသည်တားရေလာအောင်စပိန်ယူခဲ့သူ့အမေခေါ်တန်ကမာကြောသည်ညာအေးစပိန်ပေါ်မှာမြင်မြန်ဆင်းသည်မြေးလေးစပိန်စီပြီးပြန်လာသည်တားလာစမ်းမြေးလေးစပိန်ပေါ်မှာဆင်းပြီးသူ့အမေစီတို့သွားသည်မေမေငှပြောတိနှလုံးပေးလိုက်တာတလုံးကတားစားဖို့လို့မေမေအသေးချာပြောတယ်မဟုတ်လားမြေးလေးကကောင်းညင်ပြသည်ငါမြေးကတနာတတဲ့အနစ်နာခံစက်ရှိတယ်သူများကိုကူညီချင်တယ်ငါသမီးကစိတ်ကောင်းရှိတဲ့သားလေးကိုရထားတာဝမ်းသာဖို့ကောင်းတာပေါ့ငါမြေးတသက်တာအတွက်ဆစ်ချရတယ်ငါမြေးကပြောနေတာပါမမောပါဘူးငါသမီးကသာမောနေရမှာအဖေဆိုရင်လေဘာဖြစ်လို့နှလုံးစလုံးမြအေးကိုပြီးရတာလဲမြအေးကတိတ်လေတာပဲနှလုံးစလုံးကိုသူကြီးပဲစားပြစ်တယ်ตาไต่อ่ะล่ะเว้ยบาเพลอตางะเปียวตีโกไปย่ะล่ะเลยตะมี้ก็ไม่เจมะแน่เมนี่ดิญีเล่บาเพียยามีโกตีอยู่อู้โพอ๋องหล่านจิไลดิตาอ่ะมะแน่สาทะมี้ซาพี่พี่ญาเอ้คุดิบามาไม่ซาได้บุเมมี่ตู่อเมก็ท้านด้อหยัวตั้วพี่ซียองนี่เด้ตู่อเมเปลี่ยนล่ะมาซามาเด้ตู่ตึกษานี่รอตะนาหลุจ้วยไล่ดาบาเมมี่อู้โพอ๋องญีเล่โกหล่านจิยินมะติมะตากาวญีมีดิဟင်းစပင်းစီးတော့လေတားကကြီးသူ့ကိုတွန်းပေးနေတာသူကတခါမှလည်းပြန်တွန်းမပေးဘူးတားကတခါမှလည်းမစီးရဘူးမြားကြီးကတိတ်လေတာပဲတားကစပင်းနဲ့ဆက်ရသေးတယ်သူ့ကိုလည်းတင်တွန်းရသေးတယ်တိတ်အားတာပဲဘာလို့တလဲစီမစီးရတာလဲတားမြေးလေးဖြင်းမင်းစကားကိုဥဖိုးအောင်နားဆွနေရပြန်သည်တားကတွန်းပေးစရာမှမလိုပဲကို့ဘာသာစီးတတ်တာပဲမေမေသူကမစည်းတက်လို့တွန်းပေးရတာ
ถ้าสุดท้ายสิสิบ่ตัวก็สบายบอกกันไม่เส้นเอาบุตัวตาอ๋อต้องไปไม่เปลี่ยวอะไรไม่มีตากระเนื้อลงสีลอยอะไรไปตัวก็สบายไม่ชิดตาในตัวลงสีอะไรเนื้อเลี้ยมาตัวอภิเนตัวสีเนี่ยบ้าบีโชว์อภิเนื้อเรื่องตัวจะบอกชาเลยบ้าบีเพี้ยนเนี่ยบ้าดีอภิเนื้อก็เปลี่ยวบ่ปีเดียวอย่างอะไรไม่หนีบีแต่มีก็พักกินพิจิตรก็อากูเนี่ยดาวนี่ดี แต่มีเนี่ยมีก็จีบีอุปโภคอันเปลี่ยนเลยดิงานมีก็ตนาดเดออันนี้น่าคันเสียชีเดตัวมีก็กูยิ่งเชนเองานมีก็เสกังชีเดตาเลยกูยาทาระวันถ้าบุกเอาหน้าบ่งานมีเลยตัดตาอัจฉริอภิเศษจ่าเลยงานมีก็เปลี่ยนนี่ละบ่มาหมอบ่บ่งานมีก็ตามหมอนี่ยามาอภิเศษอย่างมีเดยามาเกี่ยมกับเส้นนั่นเท่านั้นสักคนเนี่ยอัจฉริ